မိုးသေးထန်တာနဲ့ငမိုးရဲ့ရေပိုလွှဲကနေရေရှမ်းတာကြောင့်လှဲကူးမြို့နယ်ကရက်ွက်တွေနဲ့ကျေးရွာတွေမှာရေကြီးနေပြီးရေဘေးသင့်ပြည်သူ1000လောက်နီးပါးဟာနေထိုင်စားသောက်ရေးတွေအခက်အခဲဖြစ်နေတယ်လို့သိရပါတယ်။ဒီသတင်းကိုတော့ခွန်စောဦးပေးပို့ထားပါရှင်။ရန်ကုန်တိုင်းလှဲကူးအောက်ဘက်ကျေးရွာတွေဖြစ်တဲ့လှော်ကားအင်း၊ဇလုတ်ကြီး၊နန္ဒီ၊ကျူကုံ၊ဟိုက်ကူ၊ဥယင်ဝါ၊ဖျားကုံ၊ဝနက်ကုံ၊ခရောင်မလစ်အနောက်ရွာတွေနဲ့ဖောင်ကြီးဘက်မှာရှိတဲ့ကြေးရွာပေါင်း၁၁ရွာကျော်မှာမိုးတဲထန်စွာရွာတွန်းတာနဲ့ငမိုးရိပ်ချောင်းရေတက်ပြီးရေမြုပ်နေတာကြောင့်ရေပိတင်းပြည်သူစုစုပေါင်း1000နီးပါးဟာတွားရေးလာရေးနဲ့စားတောက်ရေးခက်ခဲနေတယ်လို့လဲကူအင်ဖော်မေးရှင်းစင်တာတာဝန်ရှိသူကပြောပါတယ်။လဲကူမြို့ပေါ်ရက်ွက်တွေဖြစ်တဲ့ရိတ်တာ၊ရန်ကင်း၊တီတာအေး၊အောင်မင်္ဂလာမြို့မှာပြည်တော်တာနဲ့ဈေးကြီးရက်ွက်မှာရှိတဲ့ရီပီးဆောင်1800ဟာရီပီးဆောင်စကန်ကူကူမှာနေထိုင်နေရပါတယ်။တခြားရီပီးတင့်သူတွေကတော့ဤဆက်ရဆွေမျိုးအင်းဒီနဲ့ဖုန်ကြီးချောင်းတွေမှာနေထိုင်နေကြပါတယ်။စားနဲ့ရိတ်ကတော့အဓိကပေါ့နော်။ကြီးပေါ့နော်အဓိကတောက်သုံးရီကျွန်တော်တို့လည်းတက်နိုင်ပြန်တော့ရောက်တဲ့ရွာတိုင်းတော့ကျုံရီမတောက်ဘူးကတော့ပြောထားပါတယ်။အဲဒါဝိုင်းရောက်ကပြဿနာဖြစ်မှာဆိုလို့ပေါ့နော်။အဲတော့တောက်ရီကတော့တောက်သုံးရီကတော့အများကြီးလိုအပ်တယ်။လဲကူးမြို့နယ်တွင်ကရေပေးဆောင်စင်တာတွေမှာလည်းရေဝင်ရောက်တာကြောင့်ရေပေးဆောင်တွေကိုတက်ချင်ညီတက်ဖွဲ့တွေနဲ့ဒေသခံပရိုက်တာဖွဲ့တွေကရွှေ့ပြောင်းပေးခဲ့ပါတယ်။ဒါပေမဲ့ပညာရေးကောလိပ်ကအဆောင်တွေမှာရေတွေဝင်ရောက်လာတဲ့အတွက်ကုန်းမြင့်ပေါ်ရှိတဲ့စက်ရုံတစ်ခုပေါ်ထပ်မံရွှေ့ပြောင်းခဲ့ရပါတယ်။ကျမတို့ဒီမျိုးပုံကျစေစက္ကန့်3ခါလောက်ပြန်သွားတယ်။ဒါနဲ့ပညာရေးမှာထားဖို့ရေတွေရောက်လာလို့ပညာရေးဒီဂရီကောလိပ်ကိုကျန်းမာပါတယ်။အဲ့ရနေမှာတစ်ခိုင်ကြီးရောက်လို့ဘူးတော်ကုန်နေတယ်အဲ့ပိန်ကတော့အမြင့်ပေါ့အဲ့ဒါတော့တော်တော်လေးညီကောင်းပါတယ်အဲ့မှာပြန်ပါပါငမိုးရဲ့ရေလောင်တမန်ရေလွဲမှာ5.5 ပေထိတာရေကြော်တော့ပြီးမိုးရတွင်းမှုလည်းညော့သားတာကြောင့်ညိုတဲ့ရက်ွက်တွေမှာရေနှင်းငယ်ကျဆင်းနေပြီမဲ့အောက်ဘက်နေပိုင်းရှိတဲ့ကျေးရွာတွေမှာရေထရရလည်းဖြစ်တာကြောင့်ရေဆက်လက်တက်နေပါတယ်လက်ကူးမြို့နယ်ရေပိတင်းပြည်သူတွေကိုအကူအညီပေးတာတွေရှိပြီမဲ့ရက်ွက်တွေကိုတော့အဓိကထားပေးတာကြောင့်လက်စမီပြတ်တောက်နေပြီးတွားရလာရမလွယ်တဲ့ကျေးရွာတွေမှာရှိတဲ့ရေပိတင်းပြည်သူတွေဟာတောက်တုံးရီအစားတောင်းနဲ့ဆေးဝါးတွေလိုအပ်နေပါတယ်။ဟုတ်ပတ်သက်ရှိခြင်းမရှိခြင်းတက်ကိုချက်ပြုတ်စားတော့လို့မရတဲ့ပြဿနာဖြစ်နေရောနော်တွားလာရတာလည်းဆင်းလို့ဒီရဆာနဲ့ကြီးနဲ့ပေါ့နော်အကြီးကလိုအပ်နေရောနော်အခုလောလောဆယ်အဲ့ဒါလက်ကူးမြို့နယ်မှာလွန်ခဲ့တဲ့10နှစ်ကျော်ကရည်ကြီးရည်ရှံမှုဖြစ်ပေါ်ခဲ့ပြီးနောက်ပိုင်းအခုပထမဆုံးအကြိမ်ဖြစ်အကြီးမားဆုံးရည်ကြီးရည်ရှံမှုဖြစ်ခဲ့တာပါလက်ကူးမြို့နယ်တွင်လက်ရှိရေပိတင်းပြည်သူ1000ကျော်ရှိနေပြီးစာတင်ကျောင်း11ကျောင်းလည်းပိတ်ထားရပါတယ်ပြီးခဲ့တဲ့စက်တင်ဘာ19ရက်နေ့ကလည်းငမိုးရိပ်ချောင်းရည်တက်တာကြောင့်ရည်ကြီးမှုဖြစ်ပွားခဲ့ပြီးလူ1000ကျော်ရေပိတင်းနေပါတယ်ကျွန်တော်ခွန်စောဦးပါ